ခုဖတ်ပြမှာကတော့ Diploma in ဒုတိယဓမ္မ Level 1မိကွန်းအဖြေများတဲ့ကမေတ္တာတုတ်အနှစ်ချုပ်နမူနာမိကွန်းအဖြေများဖြစ်ပါတယ်ရှင်မိကွန်းနံပါတ်1မြည်သည့်ကာကွယ်နည်းစနစ်များသုံး၍ပိရိတ်တရားတော်များကိုဟောထားပါသည်အဖြေမေတ္တာကိုအသုံးပြု၍ကာကွယ်သောနည်းစနစ်နှင့်သစ္စာကိုအသုံးပြု၍ကာကွယ်သောနည်းစနစ်တို့ဖြင့်ပိရိတ်တရားတော်များကိုဟောထားပါသည်မေဂွန်နံပါတ်2ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာ3မျိုးကိုရှင်းပြပါအဖြေကာယကံမေတ္တာဆိုသည်မှာလမ်းပေါ်တော်လာနေသူတို့ဒုက္ခမရောက်စေရန်လမ်းပေါ်ရှိအမှိုက်ဆူညောင်ခလုတ်များကိုဖယ်ရှားပေးခြင်းအများသွာလာရနေရာကြောင်းကံတို့၌အမှိုက်လှဲပေးခြင်းစသည်တို့ဖြင့်အများဒုက္ခမရောက်စေရန်အများချမ်းသာရစေရန်ကို့အမှုဖြင့်ပြုလုပ်သောမေတ္တာမျိုးဖြစ်သည်ဝစီကံမေတ္တာဆိုသည်မှာတတ္တဝါတွေကျမ်းမာချမ်းသာပါစေဟုနှုတ်မှရွတ်ဆိုခြင်းတဦးနှင့်တဦးစကားပြောဆိုရာမေတ္တာစိတ်ထားဖြင့်ကောင်းသောစကားကိုပြောခြင်းအကြံကောင်းဉာဏ်ကောင်းများပေးခြင်းစသည်ဖြင့်နှုတ်မှရွတ်ဆိုပြောဆိုသောမေတ္တာမျိုးဖြစ်သည်မနောကံမေတ္တာဆိုသည်မှာစိတ်ဖြင့်မေတ္တာဘာဝနာပွားများအားထုတ်ခြင်းဖြစ်သည်မေဂုဏ်နံပါတ်3မေတ္တာတုတ်သည်အနည်းကင်းအောင်ရွရနာရမည်တရားသက်သက်လာမိုးကုတ်ဆရာတော်ဘုရားကြီးစကားကိုကိုးကား၍ရှင်းပြခဲ့ပါအဖြေမေတ္တာတုတ်သည်အနည်းကင်းအောင်ရွရနာရမည်တရားသက်သက်မဟုတ်ပါပွားများရမည်တရားဖြစ်ပါသည်မေတ္တာပွားခြင်းသည်တမထကမ္မထ၌ပါဝင်သည်မိုးကုတ်ဆရာတော်ကြီးကတို့လူတွေကတောက်ဆေးကိုလိမ့်စေးလုံးနေကြတယ်ဟုပြောခဲ့ခြင်းမှာပွားရမည်တရားကိုရွတ်ရုံနာယူယုံလုံနေသူများကိုပြောခဲ့ခြင်းဖြစ်သည်။တောက်ရမည်ဆေးကိုလိမ့်စေးလုံနေလျင်အကျိုးသက်ရောက်မှုအားနည်းမည်။တောက်ဆေးတောက်မှသာအကျိုးများမည်။ထို့အတူမေတ္တာတုတ်ကိုရွတ်နေနာနေယုံတက်တက်မဟုတ်ဘဲအကျိုးများစေရန်မေတ္တာကိုပွားများကြရပါမည်။မေဂွန်းနံပါတ်၄မေတ္တာပွားခြင်းအကျိုးများ၁၁မျိုးကိုစုံလင်အောင်ဖော်ပြခဲ့ပါအဖြေမေတ္တာပွားခြင်းအကျိုးများ၁၁မျိုးမှာ၁ချမ်းသာစွာအိပ်စက်ရ၏၂ချမ်းသာစွာနိုးရ၏၃အိမ်မက်ဆိုးများမမြင်မဲ၄နတ်များကစောင့်ရှောက်ကြ၏၅လူများကချစ်ခင်၏၆နတ်များကလည်းချစ်ခင်၏ခုနှစ်လက်နဲ့အစိတ်စသည့်အငြင်းများကင်း၏ရှေးမျက်နာကြည်လင်ရွှင်ပြ၏ကိုစိတ်တည်ကြည်၏30မတွေးမဝေးဘဲတည်ဆုံရ၏71တည်လျင်လည်းမြမာဖြစ်နိုင်၏ဟုဖော်ပြအပ်ပါသည်မေဂွန်းနံပါတ်5အထကုတလအကျိုးစီးပွားလိမ္မာကျွမ်းကျင်မှုရှိသူနှင့်မရှိသူကိုခွဲခြားပြီးနီတိဆရာများပြောသောဥပမာနှစ်ခုနှင့်ရှင်းပြပါနီတိကျမ်းဆရာများပြောသောဥပမာနှစ်ခုမှာကကြီးအထကုတလကိုကျိုးစည်းပွားလိမ္မာကျွမ်းကျင်မှုရှိသူသည်တတိုင်းစီသောသူကဲ့သို့တဖြည်းဖြည်းမြင့်တက်လာသည်အုတ်တွေမြင့်လာလေလူလည်းမြင့်တက်လာလေလေဖြစ်၏ခကွေကိုကျိုးစည်းပွားလိမ္မာကျွမ်းကျင်မှုမရှိသူသည်တွင်တူသောသူနှင့်တူ၏တဖြည်းဖြည်းနှိမ့်ကျသွားသည်တွင်းနဲ့လေလူလဲအောက်ရောက်သွားလေဖြစ်၏ဟုရှင်းပြအပ်ပါသည်မေဂွန်းနံပါတ်6မေတ္တာဘာဝနာပွားများသူတို့လိုအပ်သောရည်ချင်း12မျိုးကိုအကျဉ်းမျှဖော်ပြခဲ့ပါအဖြေမေတ္တာဘာဝနာပွားများသူတို့လိုအပ်သောရည်ချင်းအကျဉ်းမှာ1တက်ကောစွမ်းနိုင်သူဖြစ်ရမည်2ဥစုစဖြောင့်မတ်သူဖြစ်ရမည်3သူဥစုအလွန်ဖြောင့်မတ်ရမည်လေသူဝဆပြောဆိုဆုံးမှလွယ်သူဖြစ်ရမည်ငါမုဒုနူးညံ့သိမ့်မွေ့ယဉ်ကျေးရမည်ခြောက်အနာတိမာနိလွန်ကဲသောမာမာနမရှိရခုနေတန်တုတ်တက်ကောရှိတာနှင့်ကျေနပ်ရောက်ရဲမှုရှိရမည်စည်းစာမကြောင်ရရှေးသူဘရောဆမွေးမြူလွယ်ရမည်
ကိုအပကိစ္စအပူကိစ္စနေပါရမည်တဆယ်တလားဟုကောက်ဝုတိပေါ်ပါသောအသက်မွေးမှုရှိရမည်၁၁တန်တိန်ဒရိယအိန္ဒြေငြိမ်သက်ရမည်စနေနိဘကောအသိပညာရင့်ကျက်လာအောင်ကြိုးစားရမည်ဟုဖော်ပြအပ်ပါသည်မိဂုဏ်နံပါတ်9မိတို့သောမာနသည်အကုသိုလ်တရားဖြစ်၍မထားသင့်ကြောင်းနှင့်မိတို့သောမာနသည်ကထားသင့်ကြောင်းကိုလည်းဥပမာပေးရှင်းပြခဲ့ပါအဖြစ်မောက်မာလွန်းသောမာနဖြစ်သည်လူကြီးများကိုယူသေးမပေးနိုင်ငါသာအသာဆုံးဟုအထင်ရောက်သည့်စီးပွားပညာအလှကုန်တည်င်စသည်တို့နှင့်ပတ်သက်ပြီးမောက်မာသောမာနမထားသင့်ပါထားသင့်သောမာနမှာပညာရေးနှင့်ပတ်သက်ပြီးတူတောင်တက်သေးတာပဲငါလေးတက်အောင်လုပ်ရမည်စီးပွားရေးနှင့်ပတ်သက်၍တူတောင်အောင်မြင်ကြီးပွားသေးတာပဲငါလေးကြီးပွားရမည်ကမ္မထံဘာဝနာနှင့်ပတ်သက်ပြီးတူတောင်ပေါက်မြောက်နိုင်သေးတာပဲငါလေးပေါက်မြောက်ရမည်သူတို့တောင်ယဟန္တာဖြစ်သေးတာပဲငါလေးဖြစ်ရမည်ဟုဆိုသည်မာနမျိုးထားသင့်ဤဥပမာဖျားလောင်သူမိသားယသေသည်ဒီပင်ကရာမျက်စွာဖျားထံတပည့်ကျင့်ခံလျင်ယဟန္တာဖြစ်ပေမည်သို့သောငါလိုစွမ်းရည်တက်သည့်ရှိတဲ့သူကငါတယောက်တည်းကိုလွတ်မယုံငါကိုယ်တိုင်ဖျားဖြစ်ပြီးတရဝတွေကိုကဲတင်မည်ဆိုသောမာနကြောင့်ဖျားဖြစ်ခဲ့ဤထို့သို့သောမာနမျိုးကထားသင့်ပေသည်မေဂုနံပါတ်၈တန်တုတ်တက်ကကျေနပ်ရောက်ရဲ့ခြင်းဤသဘောမှန်ကိုအယူမလွဲအောင်ရှင်းပြခဲ့ပါတန်တုတ်တက်ကကျေနပ်ရောက်ရဲ့ခြင်းဤသဘောမှန်မှာကိုရှိတာလေးနှင့်ကျေနပ်သည်ကိုဟာနှင့်ကိုကျေနပ်သည်စည်းစားမကြောင်ခြင်းဖြစ်သည်လာကတထောင်ရလျင်ဒါနဲ့ပဲကျေနပ်မည်တိုးတက်အောင်မလုပ်ရဘူးဟုဆိုလိုခြင်းမဟုတ်ပါမေဂုနံပါတ်၉ပညာကိုမြည်တို့နီလန်းဖြင့်ရနိုင်ပါသနည်းပညာ၃မျိုးကိုရှင်းပြပါပညာကို၁တရားနာခြင်း၂တရားဓမ္မကိုစင်ကျင်စဉ်းစားခြင်း၃လက်တွေ့ကျင့်သုံးခြင်းဘာဝနာဖြင့်ရနိုင်ပါသည်ပညာ၃မျိုးမှာ၁တုတ္တမယပညာတရားနာခြင်းစာဥ္စာပေများဖတ်ခြင်းမှရရှိသောပညာ၂စိဏမယပညာသူတစ်ပါးစီကမဟုတ်ဘဲကိုယ်ပိုင်ဉာဏ်ဖြင့်စဉ်းစား၍ရသောပညာ၃ဘာဝနာမယပညာကြားနာပြီးလက်တွေ့ကျင့်သုံးပွားများခြင်းဖြင့်ရသောပညာတို့ဖြစ်ပါသည်မေဃနံပါတ်၁၀မေတ္တာတုံ၌ပညာရှိသူတော်ကောင်းတို့ဆွဆွဲဖွယ်ရာဖြစ်သောမှားယွင်းသောလောရက်များကိုရှောင်မာမလုပါနှင့်ဟုဘယ်ကြောင့်ဟောခဲ့သနည်းအဖြစ်မေတ္တာတုံ၌ပညာရှိသူတော်ကောင်းတို့ဆွဆွဲပွေရာဖြစ်သောမှားယွင်းသောလောရက်များကိုရှောင်မာမလုပါနှင့်ဟုဟောရခြင်းမှာအပြစ်တင်ပွဲအသေးဖွဲလေးကအစမလုရာအမှုမဲ့အမှတ်မဲ့နေလျင်အများကကိုယ်ပေါ်မေတ္တာမသိရောက်ကိုယ်တိုင်ကလည်းအများပေါ်မေတ္တာရောက်မည်မဟုတ်ပါမေတ္တာဆိုသည်မှာသူမေတ္တာကိုမေတ္တာပြန်လည်ရှိသောကြောင့်ဖြစ်ပါသည်မေဃနံပါတ်၁ကြောက်တက်တတမကြောက်တက်ထာဝရနှစ်ရက်များစွာတတဝါချမ်းသာကိုစိတ်မြဲပါစေဟုမေတ္တာပို့ရ၌တတနှင့်ထာဝရအဘိဓိအမှန်ကိုမှားယွင်းသောဘာသာပြန်ကျက်နှင့်တကွရှင်းပြခဲ့ပါတတဆိုသည်မှာကြောက်တက်လက်တက်သောတဘာဝဖြစ်၍ပုထုဇဉ်တိခာပုဂ္ဂိုလ်ဒေါသမကင်းသေးသောပုဂ္ဂိုလ်အာတဝမကင်းသေးသောပုဂ္ဂိုလ်ကိုရည်ညွှန်းပါသည်ထာဝရဆိုသည်မှာထိတ်လန့်ကြောက်ရွံ့မှုကင်းသွားသောအတဝောကင်းပြီးယဟန္တာပုဂ္ဂိုလ်ကိုဆိုလိုသည်မှားယွင်းသောဘာသာပြန်ချက်မှာတတကိုတက်ရှိတရားကိုဆိုပြီးထာဝရကိုတက်မဲ့များလို့ဆိုသည်